တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နေ့နဲ့ဆက်ပြီးမဲ့ Anime ကတော့ Black Clover ရဲ့ Episode 47ကနေ49 ठी ပဲဖြစ်ပါတယ် Episode 47ရဲ့အစမှာ Asta တို့ကိုအတင်းတိုက်ခိုက်ဖို့လို့တော့ Yami ကအကာအကွယ်ကိုဖျက်နေပြီးမဲ့ဖျက်မရပဲဖြစ်နေခဲ့ကမေဘီမင်္ဂကိုမလွတ်ပေးရင်တတ်မနှလုံးချင်းချောင်းနေကအဲ့ဒါကိုကြောက်ရွံ့ကြည့်လို့ပြောရင်းနဲ့လှောင်နေခဲ့တယ်တစ်ဖက်မှာတော့ Vanessa နဲ့တိုက်ခိုက်နေရကသူမကိုတန်ချောင်းနေနေဖြစ်တယ်အဲ့လူရဲ့မချစ်တီကြောင့်တန်ချောင်းကနေအတန်ကြီးထွက်လာလို့သူမလည်းနားရီဦးနေခဲ့ပြီးအဲ့လူကတန်ချောင်းနဲ့ပြေးထိုးတယ်။သူမလည်းအထိနာနေလို့ထွက်ပြေးနေရတော့မင်းမပြေးနိုင်တော့ဘူးမလား။တန်ချောင်းနဲ့ဖြစ်ပိုးလို့တော့သူလက်ကလုံမရပဲဖြစ်သွားပြီ။အဲ့ဒါကဗန်နီစာရဲ့ထောင်ချောက်ထဲကိုဝင်သွားလို့ပဲဖြစ်ကငါနင်းကိုအနိုင်ယူပြီးရင်ငါရဲ့ရဲဘော်ဒီစီကိုတွားရအောင်မယ်။သူမရဲ့မချစ်ကိုတုံးလိုက်တော့အဲ့လူလည်းသူ့ကိုယ်သူပြန်ထိုးလိုက်ပြီးမချစ်တဲ့အဆုတ်ခံလိုက်ရလို့ဥသွားခဲ့ကအဲ့ဒီတန်ချောင်းကမန်နာရီကိုတော့ဗန်နီစာကဆုတ်လိုက်ခြင်းနဲ့အက်စတာလို့စီကိုတွားတယ်။တဖက်မှာတော့အက်စတာကိုကျဆုပ်လေးမင်းငါကိုဘာလို့နိုင်မလဲလို့ဖျက်နေခဲ့ကဖင်နရယ်ကတော့ပြေးဖို့လုံနေပြီအက်စတာကအရှုံးမပေးတာကငါရဲ့လက်နက်ပဲလူချင်းနာကိုမရရင်အရှုံးမပေးဘူးလို့ပြောလိုက်ကဖင်နရယ်ကတော့ကြောက်နေခဲ့တယ်အက်စတာရဲ့တငယ်ချင်းတွေကိုတိုက်ခိုက်လိုက်တယ်ဒါပေမဲ့သူတို့ကိုကျိုးနဲ့ဆွဲခေါ်သွားပြီးဗက်တိုကိုပါချုပ်ထားလိုက်တယ်အဲ့မှာဗန်နီစာကရောက်လာပြီးအမွှေးထုပြီးယူဆိုးလိုက်တာလို့ပြောလိုက်ကအက်စတာတို့လည်းဝမ်းသာနေခဲ့တယ်သူမကအက်စတာကိုနင်းအရှုံးမပေးသေးလို့ငါဒီကိုရောက်လာခဲ့တာနင်းကိုတခြားဖွဲ့ဝင်တွေကဘာလို့ချိန်နေလဲဆိုတာကိုအခုမှသိတယ်လို့ပြောလိုက်တယ်အဲ့ဒါကိုကြည့်နေတဲ့ယာမီလဲအက်စတာမင်းရှုံးမပေးလို့ငါတို့ဖွဲ့သားတွေကသူတို့လုံနိုင်တာထက်ကိုပိုပြီးလုံနိုင်သွားတာလို့တွေးနေခဲ့တယ်။ဗတ်တူလဲကျိုးလေးကိုရှုံးလိုက်ပြီးငါတို့အကောင်ကိုဒီလောက်နဲ့ချုပ်နိုင်မယ်လို့ထင်နေတာလား။တကယ်တော့ဖင်နရယ်ကကပေးလိုက်တာပဲဖြစ်ကဂျူနီယာလေးကစူးစမ်းနေတော့စံပိုင်လဲဝင်ပါရပြီပေါ့လို့ပြောလိုက်တယ်။ဘတ်တူလဲပီအစိတ်ဒီအများကြီးစုလဲငါ့ကိုချစ်ရအောင်ထဲမှာမဟုတ်ဘူးကွာဗန်နီစာလဲနိုဝဲကိုဒံရရတဲ့လူတွေကိုကောက်ကွယ်ဖို့လွတ်လိုက်ပြီးသူတို့လဲတိုက်ခိုက်ဖို့ပြင်လိုက်ကြတယ်ဗန်နီစာလဲဖင်နရယ်ကိုနင်မသိရင်နင်းကိုဖတ်ပေးမယ်ငါရဲ့ရင်ခွင်မှာလဲငိုလို့ရတယ်လို့ပြောတော့ဖင်နရယ်ရဲ့မန်နာရီအများကြီးတက်လာကအက်စတာကိုသူမရဲ့ဂျူရီနဲ့ချိလိုက်ပြီးအစွမ်းကုန်တိုက်ခိုက်ဖို့ပြောလိုက်ခြင်းနဲ့၃ယောက်ပေါင်းတိုက်ခွက်ကိုပြင်လိုက်ကြတယ်ဒီဘက်ကြီးကိုရှက်ဖြုတ်ရအောင်လို့ပြောရင်းနဲ့၃ယောက်ပေါင်းတိုက်ခွက်နဲ့ရှက်ဖြုတ်ကြတယ်ဤကလာအမဗတ်တို့ထိုးတာတွေကိုရှောင်လိုက်ကဗန်နီစာကထိန်ချုပ်နေတာပဲဖြစ်ပြီးဝင်ပိုင်းတယ်ဗတ်တို့လည်းတရားတွေကိုကုသနေပြီမဲ့မရပဲဖြစ်နေခဲ့ကအဲ့ဒါကအဲ့ထားကြောင့်ပဲနောက်ပြီးဆောက်ကလေးနဲ့ကောင်ကလည်းဝင်ကူနေသေးတယ်အစိုးဆုံးကတော့အိမ်မိမပဲတွေ့မယ်ဆောက်ကလေးတွေဆိုပြီးသူရဲ့အစွမ်းနဲ့ပြေးတိုက်တော့အက်စတာလည်းနေရာပြောင်းပြီးတိုက်ခိုက်လိုက်လို့ထိသွားပြီးထပိုင်းဖို့လုပ်တယ်ဗတ်ပေါင်းဆောင်ကလည်းတိုက်ခိုက်နေကအဲ့ဒါကိုကြည့်နေတဲ့လူတွေကလည်းရှာအားပေးနေကြတယ်ရှာမီလည်းသူ့ရဲ့တားပေါက်တွေကိုအားရနေပြီးဖင်နရယ်လည်းသူ့ရဲ့မက်ချစ်တွေကုံသုံးပြီးတိုက်ခိုက်နေရလို့ပြင်ပန်းနေကဗတ်တူလည်းအချိန်ကောင်းကိုစောင့်ရင်းနဲ့ကုတ်လိုက်တာအက်စတာလည်းထိသွားခဲ့တယ်။ဒီကောင်ကမင်းတို့ရဲ့တိုက်ခိုက်ပုံကိုသိရအောင်လုပ်နေတာ။သတိထားပြီးမဝင်ရင်ခီသွားလိုက်မယ်လို့လှမ်းပြောလိုက်တယ်။ဗတ်တူလည်းရှာမီမင်းတော်တယ်။အဲ့ဒါကြောင့်မင်းကိုနောက်ဆုံးမှဆွဲစားမှာ။မင်းပြောလို့လည်းဘာမှမထူဘူး။ရှာမီလည်းတိုက်ဆက်ပြမှုပြောတော့သူတို့လည်းအမှန်ကန်ရှက်ဖြုတ်တော့တယ်။တိုက်ခိုက်မှုတွေကထိရောက်ပြီးရှက်ဖြုတ်နေကဗန်နီစာနဲ့ဖင်နရယ်တို့လည်းအကောင်ထုတ်ပြီးတိုက်ခိုက်တယ်။၃ယောက်ပေါင်းရှက်အကွက်ကြီးကကျွတ်စင်ကြီးဖြစ်နေလို့ဗတ်တူတောင်ချီကျူးလာတယ်။အက်စတာပိုင်းလိုက်နိုင်ကမင်းတို့အစွမ်းကကုံတော့မှာငါ့ကိုမနိုင်ပါဘူးကွာအက်စတာလည်းပြေးခုတ်လိုက်ချိန်မှာဗတ်တူလည်းအတိုက်ခံလိုက်ရတယ်ဂေါ့ရှိုလည်းရောက်လာကဂရေးရဲ့ပုံစစ်ကိုမြင်လိုက်တော့အံ့ဩနေကြတယ်သူမလည်းရှက်နေပြီဂေါ့ရှိုလည်းရှက်ပြီးပေးတယ်ချာမီလည်းသူမရဲ့မချင်းနဲ့တိုက်ခိုက်လိုက်ပြီးဖုန်တွေထဲကနေအက်စတာရဲ့မျက်ကြီးထွက်လာတာကိုတိုက်ခိုက်နေရတယ်ဗတ်တူအာယုံများနေတုန်းဓာတ်နဲ့ပြီးထိုးလိုက်တာဘဲကြီးလည်းအစ္စလမ်ဝေသွားတယ်သူတို့လည်းဝမ်းသာနေတော့ဗတ်တူကအက်စတာရဲ့လက်ကိုချိုးလိုက်တယ်အက်စတာလည်းဖင်ကွဲအောင်အော်နေကစောက်ကလေးမှတ်ပြီလားမင်းတို့ကိုကြောပေးနေတာအလကားမဟုတ်ဘူးကွာအကုံလုံးလဲလန့်နေကြကဒါကငါကြားချင်နေတဲ့အတန်ပဲတွန်းနှစ်ချက်မဲ့ပြီးကြားဆုံးလိုက်တော့အက်စတာလည်းအားနည်းနေပြီမဲ့မတက်ရက်လိုက်ပြီးအရှုံးမပေးဘူးလို့ပြောလိုက်တော့အဖွဲသားတွေလည်းစိတ်နဲ့တက်ကြွလာပြီးထပ်တိုက်ခိုက်ကြတယ်အက်စတာကဓာတ်ကိုကောက်လိုက်ရင်းနဲ့တိုက်ခိုက်တာအကွက်တစ်ကအယမ်းမြန်လို့ဗတ်တိုလက်ချောင်ပြောက်နေကအက်စတာရဲ့ဓာတ်ကမချစ်တီကိုစုံနေလို့အားနည်းလာတာကိုသတိထားမိပြီးဓာတ်ကိုလွှင့်ပြစ်လိုက်တယ်အက်စတာလည်းလာနေခြင်းနဲ့လဲကျသွားကဗတ်တိုလည်းနှစိုးတကောင်ကိုခံစားလိုက်ရပြီးအက်စတာကထပ်တိုက်ခိုက်ဖို့လုပ်တယ်ဗတ်တိုတောင်ရှိန်နေပြီးအက်စတာကိုနှစိုးနဲ့တူတယ်လို့ချီကျူးလိုက်ကအက်စတာလည်းအပေါ်ကထွက်လာပြီးခမရရှုံးပြီလို့ပြောလိုက်ရင်းနဲ့ခုတ်လိုက်တယ်ဗတ်တူလည်းလစ်သွားပြီးအက်စတာကတော့ရွှဲလိုက်တယ်ဗန်နီစာကပြန်ခေါ်လိုက်ပြီးဖတ်လိုက်ကအက်စတာလည်းအသက်ရှူကျက်နေခဲ့တယ်ပွဲချီပရိသတ်တွေလည်းပျော်နေကြပြီးပရိုဟစ်ဂျီလည်းအားရနေကယာမီကတော့အက်စတာရဲ့အစွမ်းကိုအံ့ဩနေတယ်အကုန်လုံးကအက်စတာကိုချီးကျူးနေပေမဲ့သူကတော့စပိုင်နေလို့ပဲကျေးဇူးကြောင့်ဆိုပြီးပြောလိုက်တယ်အက်စတာကနိုဝဲရဲ့ခေါင်းကိုပုတ်လိုက်တော့ရှက်သွားပြီးအက်စတာကိုတွန်းလိုက်တယ်အဲ့မှာဗတ်တူကတော့မသေးသေးပဲပြန်ထလာကယာမီလည်းခုံကိုဖျက်ဆီးလိုက်ပြီးငါးကောင်တွေကတော့မနိုင်တော့ဘူးလို့ပြောနေခြင်းနဲ့သူ့ကိုဖမ်းထားတာကိုရှောင်းအောင်ကျုံထွက်ခဲ့တယ်တဖက်မှာလည်းဗတ်တူရဲ့မက်ချစ်ကကြံလို့အကုန်လုံးကကြောက်နေပြီမဲ့အက်စတာကပြောလိုက်လို့တိုက်ခိုက်ဖို့ပြင်လိုက်ကြတယ်
အဲ့မှာရှာမီကရောက်လာကသူ့ကိုဖန်ထားတဲ့ကောင်ကိုပြင်းပြီးထွက်လာတာလို့ပြောပြတယ်။အက်စတာကမြင်မြန်လာခဲ့တာမဟုတ်ဘူးလို့ပြောတော့ငါသာမနေချင်ရင်အိမ်ကိုပြန်လို့ရနေပြီလို့ပြောလိုက်တော့အကုန်လုံးကအံ့ဩကုန်ကြတယ်။ပရောဟိတ်ကြီးလည်းသူ့ရဲ့ကလေးတွေကိုကစားပွဲနဲ့ထက်မိလို့တောင်းပန်နေကယာမီကိုမကောင်းဆိုးဝါးပဲလို့ပြောနေခြင်းနဲ့ကစားပွဲတဲ့ကိုဝင်ပါခိုင်းလိုက်တာမှန်သွားကြောင်းပြောနေခဲ့တယ်။ယာမီလည်းသူဖြုတ်တော့မယ်လို့ပြောလိုက်ခြင်းနဲ့သူ့ရဲ့မက်ဆစ်တွေကိုဆုလိုက်ပြီးဒါနဲ့ရွှေရင်းနဲ့ပိုင်းလိုက်တယ်။အမီမဟုယာမီမထွေဂျီဂင်ဂီရီအပိုင်းကောင်းလို့ဗတ်တူလည်းနှစ်ပိုင်းပြတ်သွားပြီးငါရဲ့အဖွဲကိုစောင့်ရှောက်ပေးလို့ကျေးဇူးပါနှုတ်ဆက်လိုက်ပါတယ်မင်းအေးဘေးရင်ဆိုပြီးပြောနေခဲ့တယ်။အဆုံးထိကျရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။